တသားကကွာဂီတာကီးဘုတ်ဒရမ်စ်ဗိုင်လင်ဖလူးတ်ပလေဟောစာဟာမိုနီကာဟာမိုနီကာယူကလီပြီးရင်ပက်ဒလာဆိုတာ၈မျိုးတည်တယ်လေတရကဒါခက်ခဲအများဆုံးဟာတော့ဂီတာနဲ့အဲဂီတာတရဆဆစတီးတော့ဒါလက်ကဟွာနည်းနည်းနှုတ်သေးရခါကြော်လीဟောစာအဲ့မှာဂီတာကျိုးတွေဖိတာအရန်နာတယ်ဒါကအဲ့ဟာအခက်ခဲအများဆုံးအဲ့တော့ဆိုရင်ဒါကီးဘုတ်ပူကြိုက်ခဲ့တယ်လက်မနာတဲ့ခါကြော်တော့ဒါပေမဲ့အခုနောက်ပိုင်းကျတော့တသားလက်ကပူပြီးခဏရှိသွားတဲ့ခါကြော်ကီးဘုတ်ဖက်ဂီတာကိုပူကြိုက်သွားပြီဒါအခုဆိုရင်အာတန်ဆုံးကတော့ဟွာဂီတာတသားဟောစာကီးဘုတ်လည်းအတန်နေရမယ်တသားဂီတာနဲ့တသားကြိုက်တဲ့သချင်းတွေပါတယ်မယ်လိုဒီ notes တွေရှာပြီးသားပေါ့ဒါတီးရယ်တသားကတော့ခွာအားလုံးတီးဖို့ကြိုးစားရယ်ဆိုတော့ဒါပြောဟောစာအခုနောက်ပိုင်းနမဲကြီးနေတဲ့သချင်းလေးပါလေးဆိုရင်တီးရကြိုက်တသားကတော့ဟောစာဒါတီးတာရည်ထဲမှာတသားမြူးကြွားတဲ့သချင်းလေးအဲ့လိုမျိုးပျော်စရာလေးပါလေးဒါအရင်ကြိုက်တယ်စတဲ့တော့အဲ့ဂီတာလေးကိုအဲ့ဒီမှာစပြီးတီးခိုင်းတဲ့အချိန်ရတယ်။ဒါမှအဲ့တော့လက်ကမဖိနိုင်သေးတဲ့ခါကျတော့လက်ခတ်မှန်ပြီးရောဆိုပြီးလှုပ်ထွက်ထားတာ။အဲ့လက်ခတ်မှန်တော့တဖြည်းဖြည်းလွယ်တဲ့ကော့ပဲကော့တီးတော့မှအကုန်မကန်ခမ်းဟိုတစ်ခုဖြုတ်ဒီတစ်ခုဖြုတ်နေနည်းနည်းအတန်ခတ်ဆင်ဆင်ရရင်တော်ဘူးဆိုအဲ့လိုသင်ရတယ်။သင်တဲ့တစ်ခုလေးနည်းနည်းဟုတ်လာတဲ့ခါကျရင်ဟုတ်လာတဲ့ခါကျရင်ကိုယ်အမှန်တော့ကိုလောဘတက်လာတာ။နောက်တစ်ခုသင်ကျင်လာတာ။ကိုယ်ကတိလာတဲ့ခါကျကိုယ်လည်းတီးတက်နေတဲ့ခါကျသင်ပေးနိုင်တဲ့ခါကျတော့အော်ဒါလေးကငါသင်ပေးရင်ကောင်းမယ်ဆိုရင်အဲ့ဒါကီးဘုတ်လေးအစုပ်လေးတစ်လုံးဝယ်ဝယ်ပြီးကီးဘုတ်စတင်ပေးအဲ့ကီးဘုတ်စတင်ပြီးတော့နောက်ကျတော့နောက်တစ်မျိုးထပ်တွေ့လာတော့ပလွေလက်မှာဒုတိယပစ္စည်းဆိုင်သွားပလွေတွေ့တယ်ဟာပလွေလေးကဘာမှမရှိဘူးဈေးပေါ်ရယ်ဆိုဝယ်ချလာအဲ့ဒါနဲ့ပလွေတင်ပြစ်သွားအဲ့လိုဆက်ဆက်သွားဒါပေမဲ့ theory နားလည်သွားတဲ့ခါကျတော့နောက်ကျတော့တင်လို့ရသွားတယ်ဘာမှမဆိုတင်လို့ရသွားတယ်အဲ့ဒါကြောင့်အဲ့ဒါနဲ့တစ်ခုတင်ပြစ်သွားတာအလုံးပညာရေးကိုကတော့အဓိကထားတာကျွန်တော်ကိုယ်တိုင်ကလည်းတောက်လျှောက်ကစာပဲသင်ခဲ့တာအဓိကမင်းကစာပဲသင်ခဲ့အဲ့တော့ပညာရေးကတော့အဓိကထားတယ်ကျန်တာကဝါသနာအလျက်လုံနေတာပေါ့နော်အဲ့တော့သူ့ကိုပညာတတ်ဖြစ်စေခြင်းတယ်သူ့မိကတော့ထုံးစံအတိုင်းဘောဗမာပြည်မှာဆရာဝန်ဖြစ်စေခြင်းတာပေါ့ဒါပေမဲ့အဲ့တော့ဆရာဝန်ဖြစ်အောင်တော့လုံအမှတ်မိအောင်တော့စူးစမ်းမယ်ဒါပေမဲ့ဘာလုပ်မယ်ဆိုတော့သူ့ကိုပဲဆုံးဖြတ်ခိုင်းမယ်သူဘာလုပ်ချင်တယ်လဲအဲ့တော့သူ့ရွေးချယ်လို့ရအောင်ကိုတက်နိုင်တဲ့လောက်အတတ်ပညာတွေတော့အသင်ပေးထားမယ်များများအဲ့တော့လမ်းကြောင်းတက်လက်တစ်ခုတော့တစ်ဆိုင်မှမှရွေးရလိမ့်မယ်အဲ့ကြရင်တော့သူရွေးပါစေ